ထိုင်းနိုင်ငံမဲဆောက်မြို့အာရှလမ်းမကြီးပေါ်မှာဒလမရီပိုးတဲ့ထိုင်းနိုင်ငံသားရဲ့ဆိုင်ကယ်ကိုခိုးယူတဲ့မြန်မာနိုင်ငံသားတဦးစက်တင်ဘာ18ရက်ကဖမ်းဆီးခံခဲ့ရတယ်လို့သိရပါတယ်။ဆိုင်ကယ်နဲ့စားစရာတွေလိုက်ပို့နေသူထိုင်းနိုင်ငံသားဟာဆိုင်ကယ်ဆက်နိုမရလို့လမ်းဘေးမှာထားခဲ့ပြီးဆက်ပြင်စရာသွားခေါ်စဉ်ဆိုင်ကယ်ပျောက်သွားတာကြောင့်ဒေသခံရဲတပ်ဖွဲ့ကိုတိုင်ကြားခဲ့ကြောင်းထိုင်းရဲတပ်ဖွဲ့ဟာရဲအင်အားဖြန့်ပြီးဆိုင်ကယ်ခိုးယူသူကိုလိုက်လံရှာဖွေဖမ်းဆီးရမှာ15မိနစ်အတွင်းဆိုင်ကယ်ခိုးယူသူလို့ဆိုသူမြန်မာလူသားတဦးကိုအာရှလမ်းကြီးပေါ်တပ်သေးဆိုင်ကယ်ကိုပါဖမ်းဆီးမိခဲ့ကြောင်းထိုင်းနိုင်ငံဘက်ကလာတဲ့သတင်းတွေအရသိရပါတယ်။ထိုင်းနိုင်ငံသားများဤအယုံမုံဆုံးအလုံးမှာသူများပစ္စည်းခိုးယူခြင်းဖြစ်ပြီးပန်းတပွင်တတိတလုံးကအစပိုင်ရှင်မသိပဲမြူဆောင်ကြဖို့နဲ့ရွရွသားသားလောက်ကင်စားတော့ကြဖို့မြမရွှေပြောင်းလူသားများကိုမြမပြည်သားများအရေးပူးတွင်းလှူရှာမှုကော်မတီ JACBA ဥက္ကဋ္ဌဦးမှုကျိုးကပြောပါတယ်။ဒန်ကြီးဆိုရင်ဆယ်စဒန်ကြီးဆယ်စမပေးနိုင်ရင်အချုပ်ထဲထောင်ထဲရောက်ကြတာပေါ့အခုလဲဆိုင်ကယ်ခိုးမှုအပြင်တရားမဝင်နယ်ဆက်ဖြတ်ကျော်ဝင်ရောက်မှုနဲ့ပါထိုင်းရဲစခန်းကအေးအေးယူတရားစွဲမှာဖြစ်တယ်လို့ဦးမိုးချိုကဆက်လက်ပြောပါတယ်အစားတောက်ပို့ဆောင်သူထိုင်းနိုင်ငံသားရဲ့ဆိုင်ကယ်ကိုခိုးယူတဲ့မြန်မာလူသားကိုမဲဆောက်ထိုင်းရဲတပ်ဖွဲ့ကစစ်ဆေးပြီးခိုးမှုအပြင်အထောက်ထားမဲ့တရားမဝင်နယ်ဆက်ဖြတ်ကျော်ဝင်ရောက်မှုနဲ့ပါအေးအေးယူစစ်ဆေးလျက်ရှိတယ်လို့သိရပါတယ်